performance management ဘိုင်းဆိုင်ရာနော် trends လို့ခေါ်တဲ့ရည်စည်းကြောင်းပေါ့လေယနေ့ခေတ်မှာအခုခေတ်မှာဘယ်လိုမျိုးတွေရှိနေသလဲဒါလေးကိုကျွန်တော်တို့အနေငယ်တစ်စီတစ်စောင်းကျွန်တော်တို့လေ့လာသွားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မြန်မာခေတ်မှာအလုပ်လုပ်နေတဲ့ပုံစံကအရင်ကနဲ့မတူတော့ဘူးเนาะကျွန်တော်တို့ hybrid teams တွေပေါ်လာတယ်အပြောင်းလဲတွေမြန်ဆန်တယ်ကျွမ်းကျင်မှုကိုအခြေခံတဲ့လုပ်ငန်းကိုင်ငန်းတွေပေါ်ပေါက်လာတယ်ပြီးတော့လုပ်ငန်းခွင်မှာเนาะအသက်အရွယ်အပြင်ငယ်ရွယ်တဲ့ဝန်ထမ်းဦးရည်တွေများလာသူတို့ရဲ့ expectation တွေကလည်းအရင်ကနဲ့မတူတော့ဘူးဆိုတော့ဒါလေးကိုဒီလိုအပြောင်းလဲကိုကျွန်တော်တို့ကနားလည်ဖို့လိုအပ်တယ်ဆိုတော့ဒီလိုအပြောင်းလဲလေးကြားမှာเนาะလုပ်ရိုးလုပ်စဉ် annual appraisal ကများသောအားဖြင့်သိပြီးတော့မလုံလောက်တော့ဘူးဆိုတဲ့သဘောလေးတွေเนาะလုပ်ရိုးလုပ်စဉ် annual appraisal တွေကသိပြီးတော့မကိုက်ညီတော့ဘူးဆိုတဲ့သဘောလေးတွေကျွန်တော်တို့ရှိလာတယ်ပေါ့လေဆိုတော့မြန်မာခေတ် performance management ကပြောရမယ်ဆိုလို့ရှိရင် growth လို့ခေါ်တဲ့ total ကြီးထွားဖို့ agility လို့ခေါ်တဲ့မြန်ဆက်ပြောင်းလဲဖို့လိုအပ်တဲ့နေရာမှာပြောင်းလဲနိုင်စွမ်းရှိဖို့ပြီးရင်လိုအပ်ရင်လိုအပ်လို့စင်ဆက်မပြတ်ချိန်ကြီးဖို့เนาะဆိုတော့ဒီဟာတွေအများကြီးထည့်သွင်းစဉ်းစားလာတာဖြစ်တယ်အကဲဖြတ်ရုံသက်သက်မဟုတ်တော့ပဲねဆိုတော့ဘာကြောင့်မလို့ဒီလိုမျိုးအပြောင်းလဲတွေเนาะလုပ်ဖို့လိုအပ်လာတာလဲလို့စဉ်းစားမယ်ဆိုရင်ကျွန်တော်တို့ traditional လုပ်ရိုးလုပ်စဉ် performance management တွေကအဆင်မပြေဖြစ်ကြတယ်။ဘာကြောင့်လဲဆိုတော့သူတို့က annual and backward looking သဘောမျိုးရှိတယ်။ annual တစ်နှစ်တစ်ခါဆိုတဲ့ပုံစံမျိုးနဲ့စဉ်းစားတယ်။ပြီးရင်ဖြစ်ပြီးခဲ့တဲ့အရာတွေကိုပြန်လည်သုံးသပ်တဲ့သဘောမျိုးနဲ့သွားတာဖြစ်တယ်။နော်သူတို့ကများသောအားဖြင့် rating ပေးဖို့တက်တက်ကိုပဲ focus လုပ်ထားတယ် improvement ပေါ်မှာ focus လုပ်ခြင်းကအားနည်းတယ်။ပြီးရင်သူတို့ကဘယ်လိုခေါ်မလဲ bureaucratic and time consuming ပေါ့နော်တဆင့်ပြီးတဆင့်အစင်းဆုံးဖြတ်ချက်တွေချပြီးတော့တွားကြတဲ့သဘောမျိုးတွေရှိတယ်ဆိုတော့သူတို့တွေကဒါတွေကိုအကောင့်ထဲပေါ်လုပ်ကိုင်တဲ့နေရာမှာเนาะဘယ်လိုခေါ်မလဲCPC မှုတွေများတယ်တခါကြားလို့ရှိရင် development နဲ့တိတ်ပြီးတော့မချိတ်ဆက်တာမျိုးလေးတွေကျွန်တော်တို့တွေ့ရတယ်ဆိုတော့ညသွားအဖြစ်ဒီ traditional performance management ကိုလူတော်များများကဒါ HR ရဲ့အလုပ် HR ရဲ့ကိစ္စလို့ယူဆထားတတ်ကြတယ်ပေါ့လေเนาะအဓိကကတော့ကိုယ့်ရဲ့ business ကိုအားပေးတယ်အားဖြည့်တယ်เนาะတစ်ပတ်လမ်းကပံ့ပိုးနေတဲ့အရာလို့မမြင်တတ်ကြဘူးเนาะဒါကြောင့်မလို့ဒီ traditional performance management ကအဆင်မပြေဖြစ်တတ်ကြတယ်ဆိုတော့ဒီအရာတွေဒီအားနည်းချက်တွေကိုအခုခေတ် performance management ကเนาะအများကြီးဖြည့်ဆည်းပေးတယ်ပြင်ဆင်ပေးတဲ့သဘောလေးတွေရှိတာဖြစ်တယ်အရင် traditional performance management ကနေပြီးတော့မျက်မှောက်ခေတ် performance management ဘလို့အပြောင်းလဲလေးတွေဘလို့ shift လေးတွေရှိတယ်လဲเนาะ traditional performance management ကိုကြည့်ရင်သူက annual review only တစ်နှစ်တစ်ခါသုံးသပ်တဲ့သဘောလေးတွေရှိတယ်မျက်မှောက်ခေတ် performance management အယူဆတွေက continuous conversation စဉ်ဆက်မပြတ်အပြန်အလှန်ပြောဆိုဆွေးနွေးတဲ့သဘောလေးတွေရှိတယ်เนาะ traditional သဘောက manager driven line manager ကစပြုဥဆောင်ရတဲ့သဘောရှိတယ်ဒါပေမဲ့ modern အခုခေတ် performance management အယူဆကတော့နှစ်ဦးနှစ်ဖက်လုံးမှာတာဝန်ရှိတဲ့ shared responsibility ဆိုတဲ့သဘောလေးတက်ရောက်မှုရှိတယ်ပြီးတော့ traditional performance management က evaluation လို့ခေါ်တဲ့အကဲဖြတ်ခြင်းပေါ်မှာ focus လုပ်တဲ့အချိန်မှာ modern အခုခေတ် performance management က coaching and growth ပေါ်မှာအများကြီး focus လုပ်လာကြတယ်အရင်ကrating ကိုအခြေခံတယ်เนาะမင်းကဘယ်အဆင့်ဆိုပြီးတော့ rating ပေးဖို့ကိုအခြေခံတဲ့အချိန်မှာအခုခေတ်ကကြတော့ modern performance management ကမြန်မာဘလို့အားသာချက်တွေရှိတယ်လဲဘလို့ develop ဖြစ်ဖို့လိုတယ်လဲဆိုတဲ့အရာတွေကိုအခြေခံလာတာတွေ့ရတယ်เนาะအရင် traditional performance management က past performance เนาะအရင်ကမင်းရဲ့စွမ်းဆောင်ရည်တွေကဘာလဲဆိုတာကိုကြည့်တယ်အခု modern performance management ကတော့မင်းမှာလာမဲ့ကာလအတွက်ဘလို့အလားအလာတွေရှိတယ်ဘလို့အပြောင်းလဲတွေကိုမြန်ဆန်လုပ်နိုင်မလဲဆိုတာကိုကြည့်လာတာဖြစ်တယ် traditional က paper forms ကိုအခြေခံတဲ့အချိန်မှာ modern ကကြတော့เนาะဤပညာကိုအသုံးပြုပြီးတော့ digital and data driven ကိုအများကြီးအာရုံစိုက်လာတယ် traditional performance management က result
နော်ပိုအခြေခံပြီးတော့ reward ပေးတဲ့အချိန်မှာ modern performance management က result လို့ခေါ်တဲ့ရလဒ်နဲ့အဲ့ရလဒ်ကိုဘယ်လိုရအောင်ရှုတယ်လဲဆိုတဲ့ behaviors ဒီအရာတွေပေါ်မှာကြည့်ပြီးတော့ reward လုပ်လာတာကျွန်တော်တွေ့ရတယ်ဒါကတော့ traditional performance management နဲ့ modern performance management ရဲ့အပြောင်းအရွေ့ကိုเนาะကျွန်တော်တစ်စီတစ်စောင်းကျွန်တော်တို့summarize လုပ်ထားတာဖြစ်တယ်ဆိုဒီအရာတွေကိုအခြေခံပြီးတော့ဒီ trend 6ခုပေါ့เนาะအခုခေတ် performance management ရဲ့ရည်စည်းကြောင်း6ခုကိုကြည့်မယ်ဆိုရင်နံပါတ်1ကဘာလဲဆိုတော့ continuous performance management ပေါ့เนาะစဉ်ဆက်မပြတ် performance ကိုစီမံနေเนาะပြောချင်တာက monthly check in နဲ့သွားကြတယ်ဆိုတော့တစ်နှစ်တစ်ခါလောက်တာထက်เนาะဒီ touch point လေးတွေဝန်ထမ်းနဲ့ manager ကြားမှာထိတွေ့ပြောဆိုစကားပြောတဲ့ဟာလေးတွေအများကြီးထည့်သွင်းပြီးလုပ်လာတယ်နောက်တစ်ခုကကြတော့တိုးတက်မှုဆိုတဲ့ progress ပေါ်မှာ focus လုပ်တယ် blockers ကိုဖယ်ရှားဖို့အာရုံစိုက်တယ်ပံ့ပိုးပေးဖို့เนาะ feedback တွေပေးဖို့ပေါ်မှာအများကြီး focus လုပ်လာတယ်ဆိုတော့ဒီအရာကပြောရမယ်ဆိုလို့ရှိရင် real time performance alignment ကိုဖန်တီးဖို့အတွက်ဥတည်ရည်ရွယ်ထားတာကိုတွေ့ရတယ်ဒါအခုခေတ် modern performance management ရဲ့ trend တွေကပထမဦးဆုံးပြောပြချင်တဲ့ trend တစ်ခုပေါ့လေဒုတိယ trend ကကြတော့ပါလဲဆိုတော့ strength based and coaching led approach ပေါ့နော်ဆိုတော့ကိုယ်ဝန်ထမ်းတွေဘယ်နေရာမှာအားသာနေသလဲဘယ်နေရာတွေအားသာဖို့လို့သလဲနော်အဲ့လာလေးတွေပိုကောင်းလာဖို့အတွက်ဘယ်လို coach လုပ်မလဲဆိုတော့သဘောလေးတွေကိုအများကြီးတည်ပြီးပြောလာတာတွေ့ရတယ်အဓိကတော့သူ့မှာဘာ talent ရှိတယ်ဘာ strength ရှိတယ်အဲ့လာပိုကောင်းအောင်ဘယ်လိုလုပ်မလဲနော်အဲ့လာကိုပိုပြီးအာရုံစိုက်လာတယ် area for improvement ပေါ်မှာပဲပိုကောင်းအောင်နော်fix လုပ်တာထက်စားလို့ရှိရင် strength ကိုပိုရှာလာတယ်။အဲဆိုလူတစ်ယောက်ကငကိုရီးယားမှာ strength မရှိလို့အားနေနေတာအားနေနေတဲ့နေရာကိုအချိန်ယူပြီးတော့ပြင်မယ်ဆိုတာထက်စားလို့ရှိရင်သူဘယ်နေရာမှာအားသာနေတယ်အားသာနေတဲ့နေရာကိုပို့ပြီးတော့အားကောင်းအောင်ဖြည့်ဆည်းဖို့ဆိုတဲ့သဘောလေးတွေနဲ့ပို့လောက်လာကြတာကိုတွေ့တယ်။ဆိုတော့ပြီးတော့ managers တွေကကိုယ်ဝန်ထမ်းတွေကို coach လုပ်နိုင်ဖို့နော်သင်ယူရတယ်လေ့လာရတယ်နော်အကဲဖြတ်ရုံသက်သက်မဟုတ်တော့ဘူးဆိုတာကိုနားလည်လာရတယ်။ပြီးတော့ဒီ high performance ကိုရရှိဖို့အတွက်နော် positive reinforcement တွေကိုအသုံးပြုလာတယ်။ဟောဒါကဒုတိယခေတ်ရည်စီကြောင်းတစ်ခုဖြစ်တဲ့ performance management နဲ့ပတ်သက်တယ်။တတိယခေတ်ရည်စီကြောင်းကကြတော့ပါလဲဆိုတော့ agile goal setting and OKR လို့ခေါ်တယ်။ဆိုလိုတာကဒီ goal စီကိုနော်ကုမ္ပဏီကသတ်မှတ်တယ်။ဒါပေမဲ့ဒီ company တွေ organization ရင်ဆိုင်ရတဲ့ပတ်ဝန်းကျင်အနေအထားကအပြောင်းလဲတွေနဲ့ရင်ဆိုင်လာရတဲ့အခါမှာเนาะဒီ goal တွေပေါ်မှာထားတဲ့ priorities တွေကလည်းပြောင်းလဲသွားတယ် business priorities တွေလည်းပြောင်းလဲသွားတယ်ဆိုတော့ business priority တွေပြောင်းလဲသွားတဲ့အခါမှာအရင်ကသတ်မှတ်ခဲ့တဲ့ goal တွေကိုကျွန်တော်တို့ကလိုအပ်ရင်လိုအပ်သလိုအပြောင်းလဲလေးတွေလုပ်ရတယ်เนาะအဲ့ဒီသဘောလေးတွေကိုဆိုလိုချင်တာဖြစ်တယ်ဆိုတော့အရင်ကလိုမျိုးเนาะတစ်နှစ်တစ်ခါဆိုတဲ့ပုံစံမျိုးလေးတွေမသွားတော့ဘဲနဲ့ပို့ပြီးတော့အချိန်တိုကာလကိုစားပြုတဲ့ circle လေးတွေပို့ပြီးတော့လောက်လာကြတယ် quarterly เนาะ3လတစ်ခါgoal လေးတွေကို set လုပ်ပြီးတော့သွားတဲ့ပုံစံမျိုးလေးနဲ့သွားလာကြတယ်เนาะဆိုတော့ OKR လို့ခေါ်တဲ့ objective key results ဒီအရာလေးတွေကို3လတစ်ချိန်လုပ်ပြီးတော့alignment လေးတွေလုပ်ယူသွားတယ် focus လေးတွေကိုတည်ကြတယ်တာဝန်ယူမှုလေးကိုလုပ်လာကြတယ်သဘောလေးတွေအများကြီးအရင်ကနေမတူဖြစ်လာတာကိုကျွန်တော်တွေ့ရတယ်ဒါကအခုမြန်မာခေတ်ရဲ့ modern performance management ရဲ့ရည်စည်းကြောင်းတစ်မျိုးဖြစ်တယ်နောက်တစ်ခုကကြတော့ဘာလဲဆိုတော့ employee led development and career growth ပေါ့နော်အရင်တုန်းကဆိုရင် manager က drive လုပ်တယ်မင်းတိုးတက်ဖို့မင်းအောင်မြင်ဖို့မင်းဒါတွေလုပ်ရမယ်ဆိုပြီး manager ကပြောတယ်ဒါပေမဲ့အခုမြန်မာခေတ် performance management မှာကိုယ့်ရဲ့ individual development တွေကို employee ကိုယ်တိုင်ကတာဝန်ယူရတာဖြစ်လာတယ်နော်ပြီးတော့ဒီတိုးတက်ကြောင်းအတွက်ဗာလေးတွေတော့တိုးတက်ဖို့လိုတယ်ဘယ်လိုတိုးတက်ချင်တယ်ဘယ်လို career မျိုးလိုချင်တယ်ဆိုတာကိုပြောဆိုဆွေးနွေးခြင်းကပုံမှန်ဖြစ်လာတယ်နော်ပြီးရင်ကိုယ့်ရဲ့ mobility နော်ကိုယ်ဒီဘယ်နေရာကိုရွေးလျားသွားလာနိုင်တယ်နော်ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုဘယ်လိုအဆင့်မြင့်ဖို့လိုမလဲနော်ပြီးလို့ရှိရင်
ကိုယ့်ရဲ့ဒီယာယီ project လေးတွေမှာနော် company အတွင်းကယာယီ project လေးတွေမှာဘယ်လိုမျိုးပါဝင်လှုပ်ဆောင်ရမလဲဆိုတဲ့အရာလေးတွေကပို့ပြီးတော့အခုခေတ်မှာအရေးပါလာတာကိုကျွန်တော်တွေ့ရတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့နော် trend တစ်ခုကတော့ပါလဲဆိုတော့ rating ကိုအာရုံစိုက်တာလေးတွေကညော့ကျလာတယ်နော်ဒါမှမဟုတ်လို့ရှိရင် rating ကိုပို့ပြီးတော့ထိထိရောက်ရောက်လေးsmart ဖြစ်တဲ့နည်းလမ်းနဲ့အသုံးပြုလာကြတယ်ဆိုတော့ company တွေကဒီလိုမျိုးအရင်အားလိုမျိုး rating ကြီးတက်တက်ကိုပေးတာမျိုးမဟုတ်ဘဲနဲ့เนาะကျွန်တော်တို့ဘယ်လိုခေါ်မလဲဒီဝန်ထမ်းကတော့ top perform အရန်တော်တယ်ဒီဝန်ထမ်းကတော့မတော်ဘူးစသဖြင့် ABCD အဲ့လိုမျိုးခေါင်းစဉ်တက်တာတွေကို short ချလာပြီးတော့သူတို့ဘာတွေကို grow ဖြစ်ဖို့လိုတယ်လဲဆိုတဲ့ dialogue เนาะအဲ့ဒီနေရာလေးတွေကိုပို့ပြီးတော့အာရုံစိုက်လာတာလေးတွေပိုများလာတာဖြစ်တယ်နောက်တစ်ချက်ကကြတော့ဒီ technology เนาะနည်းပညာကိုအသုံးချလာတဲ့ analytics လို့ခေါ်တဲ့အတိုင်းအတာတွေကိုတိုင်းတာလာတယ်နောက်ဆုံးမှဒီ AI เนาะ artificial intelligence တွေကနေပြီးတော့ performance ကိုပိုကောင်းအောင်လုပ်တဲ့သဘောလေးတွေအများကြီးရှိလာတယ်ဆိုတော့ဒီ digital system လေးတွေကိုအသုံးပြုပြီးတော့เนาะစဉ်ဆက်မပြတ်တိုးတက်မှုတွေကို track လုပ်ဖို့ coaching လုပ်ဖို့အသုံးပြုလာကြတယ်ပြီးတော့ artificial intelligence ကိုအသုံးပြုပြီးတော့ course တွေကို draft လုပ်တာ feedback တွေကို summarize လုပ်တာเนาะ bias တွေကိုရှာဖွေဖော်ထုတ်တာဒါလေးတွေကိုလုပ်လာကြတယ်ပြီးရင် performance အတွက်เนาะတိုင်းတာရမယ်အတိုင်းတာတွေကိုเนาะသတ်မှတ်လာကြတယ်အဲ့ဒီအတိုင်းတာတွေကိုကြည့်ပြီးတော့ engagement တွေကိုဘယ်လောက်ရှိသလဲเนาะအလုပ်ထွက်တဲ့နှုန်းcompany မှာအလုပ်ထွက်ပြီးပြန်မခံတော့တဲ့ attrition rate ဘယ်လောက်ရှိလဲ productivity ဘယ်လောက်ရှိလဲဒါလေးတွေကိုတိုင်းတာလာတဲ့သဘောလေးတွေကိုကျွန်တော်အများကြီးတွေ့ရတယ်ဆိုတော့ဒါတွေက performance management ကိုအခုမျက်မှောက်ခေတ်မှာလူတွေ organization တွေအသုံးပြုလာတဲ့ရည်စည်းကြောင်းပုံစံလေးတွေဖြစ်တယ်ဆိုတော့ပြောရမယ်ဆိုလို့ရှိရင် performance management ကအရင်ကတက်ဆိုင်ပို့ပြီးတော့ predictive ဖြစ်လာတယ် proactive ဖြစ်လာတယ်တခုခုဖြစ်မှကောင်းအောင်ပြန်လုပ်တာတဲ့ဆိုင်ဘာတွေကိုကောင်းအောင်လုပ်လို့ရတယ်ဘာတွေတော့ဖြစ်ချင်တယ်ဆိုတာကိုကြိုတင်ခံမှန်းပြီးတော့အကောင့်ထဲပေါင်းဆောင်ရွက်တဲ့သဘောလေးတွေပုံများလာတာတွေ့ရတယ်ဆိုတော့ဒီအရာတွေကိုခြေခံပြီးတော့လက်ရှိเนาะဒီ company ကြီးတွေမှာဘယ်လိုမျိုးအသုံးပြုလေးရှိသလဲဒါကိုကျွန်တော်ကြည့်မယ်ဆိုရင် Microsoft ဆိုတဲ့ company ကြီးကเนาะအခုခေတ် performance management ကိုသူတို့ဘယ်လိုအသုံးချလဲဆိုတော့growth mindset focus လေးတွေသူတို့ထည့်သွင်းပြီးတော့เนาะအကောင့်ထဲပေါ်လာကြတယ်နောက်ပြီးတော့ growth mindset focus နဲ့ growth mindset ကိုအခြေခံတဲ့ manager နဲ့ဝန်ထမ်းနဲ့စကားပြောတဲ့ checking လေးတွေပို့ပြီးတော့เนาะသူတို့လှုပ်ဆောင်လာကြတယ် Adobe ကလည်းပြောရမယ်ဆိုရင် annual review ဆိုတာကိုမထားတော့ဘဲနဲ့ check-ins เนาะပုံမှန် manager နဲ့ employee နဲ့စကားပြောရတဲ့ပုံစံလေးတွေကိုသူတို့လှုပ်လာကြတယ် Google ကလည်းเนาะobjective key results ဆိုတဲ့ OKR ကိုအသုံးပြုပြီးတော့ data အချက်လက်တွေကနေเนาะချိန်ညှိတဲ့သဘောလေးတွေကိုเนาะအများကြီးအသုံးပြုလာတယ် Deloitte ကကြတော့ weekly checking တစ်ပတ်တစ်ခါ manager နဲ့စကားပြောရတဲ့အရာတွေပြီးတော့ရိုးရှင်းတဲ့ future ကိုအခြေခံတဲ့အနာဂတ်ကာလမှာဘာဖြစ်ချင်တယ်လဲဘာဖြစ်အောင်လုပ်ရမလဲဆိုတဲ့မေးခွန်းလေးတွေကိုမေးပြီးတော့ weekly checking လေးတွေကိုเนาะသူတို့အားဖြည့်ပြီးလှုပ်ဆောင်လာကြတယ် Netflix လည်းဒီတိုင်းပဲเนาะတကယ်ကိုပဲပွင့်လင်းလင်းပြောဆိုရတဲ့เนาะ culture open feedback ပေးရတယ်เนาะတစ်နှစ်လုံးအဲ့လိုမျိုး open feedback ပေးရတဲ့သဘောမျိုးလေးတွေကိုသူတို့ကအခုခေတ်เนาะ performance management system မှာအသုံးပြုလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ organization တွေကအရင်ကလိုပဲတစ်နှစ်တစ်ခါ rating ပေးတဲ့နေရာမှာနေတာသိမရှိတော့ဘူးเนาะအခုမြန်မာခေတ်မှာအရွေးတွေအများစွာနဲ့ performance management ကိုဒီ dialogue back conversation back ကိုဥတည်ပြီးတော့ manager နဲ့ employee နဲ့ regularly တွေ့ဆုံစကားပြောရတဲ့အပိုင်းတွေကိုအများကြီးလုပ်လာတာကိုကျွန်တော်တို့တွေ့ရတယ်ခေတ်မှာ performance management ကနေပြီးတော့ဝန်ထမ်းတွေကဘာတွေကို expect လုပ်ကြတယ်လဲเนาะအများသောအားဖြင့်ကျွန်တော်တို့ fairness and transparency ညတာတယ်ပွင့်လင်းမြင်သာတယ်ဆိုတော့လိုချင်လာကြတယ်ပြီးတော့ feedback and recognition ကိုပုံမှန်လေးရရှိချင်လာကြတယ်ပြီးတော့သူတို့ရဲ့ career development အတွက်เนาะတိုးတက်ကြောင်းအတွက်အခွင့်အလမ်းတွေကိုရချင်လာကြတယ်ပြီးရင်လုပ်ပိုင်ခွင့်เนาะဒါ
ကိုဘာကိုဆုံးဖြတ်ပြီးတော့လောက်ကန်ရတယ်เนาะအရာလေးတွေပို့လို့ကြံလာတယ်ပြီးတော့ manager နဲ့ဝန်ထမ်းတွေအကြားအပြန်အလှန်ပြောဆိုတဲ့နေရာမှာဒီ psychological safety ပေါ့စိတ်လုံခြုံမှုเนาะအဲ့လာကိုပို့ပြီးတော့ရရှိကြလာတယ်ဆိုတော့ performance management ကဒီအခုပြောခဲ့တဲ့အရာတွေကိုမဖြည့်ဆည်းပေးနိုင်ဘူးဆိုလို့ရှိရင်တော့ပြောရမယ်ဆိုရင်တော့ဒါကတော်တော်လေးเนาะခေတ်ဟောင်းထဲမှာကြံခဲ့ပြီလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့ဒီအချက်လေးကလည်းထည့်သွင်းစဉ်းစားရမှာဖြစ်တယ်အခုခေတ်เนาะ modern performance management ရဲ့mindset အပြောင်းလဲကဘယ်လိုမျိုးလဲဆိုတော့เนาะ performance management ဆိုတာအကဲဖြတ်မယ် rating ပေးမယ်ဆိုတဲ့အဆင့်ကနေပြီးတော့ performance management ဆိုတာเนาะလိုအပ်တယ်လို့ချိန်ကြီးရမယ် coach လုပ်ရမယ်เนาะတိုးတက်ရမယ်စုချင်းမြင်ရမယ်ဆိုတဲ့ပုံစံလေးနဲ့တွာလာကြပြီဆိုတာကိုကျွန်တော်နားလည်လို့ရတယ်